你们一年零六百弄不弄啦？六点六百八百没？哎，表演首演也光看拉的多，你胡说干嘛进步啦？在家嘞，眉毛少干了，眉毛短了，马云学嘞，马云学骗不了你。哎妈先，哎妈先第三，妈先第的，唱输掉了。ဒီတဲ့ချင်းကတော့ကျွန်တော်ကိုယ်တိုင်ဆိုမယ်လို့တောင်းဆိုထားပါတယ်ဟာဟမ်အားလုံးနားရှင်ပေးပါလို့ကဲစောက်ကီပုတ်ရဲ့ကောမလေးကောမွေမွေပေးရမွေမွေပေးရပြောစားဟမ်ဟာလောက်ပါဟာငါအဆန်ပါဖြစ်တာလဲဟာလာညာနေဆောက်ကြီးပုတ်ငါဆော့ဆက်ခွဲတဲ့ဟိုတခါလဲနေပဲနော်ဒီတခါသေးချပြီးနော်ဆောက်ကြီးပုတ် Lady Go嘿、hey, 本来也不接了啦带点带点喂嘿嘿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 嘿ယူယူလေးမိတ်ကမလိမ့်ပဲသူလာနေတယ်မသားမအဲ့လောက်မနဲ့နဲ့အဲ့လောက်မလို့ဘူးနဲ့မချာခင်တချင်ရရမယ်ဆိုတော့တချင်လေးတပုတ်လောက်ဆိုပြမယ်ဟင်စကြံတချင်ပေါ့ကဲအခုစတော့မယ် Lady Go ကဲဆရာအေး1 2 3 play အာယုံဆုံးတဲ့လူခံပါရခင်ဗျာ။အော်လူကြီးမရှိဘူးလေ။လူကြီးမရှိတာသေချာလို့လား။အော်သေချာပါတယ်ဗျ။အဲ့ဆိုခဏလေးဗျာကျွန်တော်ဖေကိုနောက်တစ်ခေါက်သွားမေးလိုက်အောင chain le ba le phwin mi lwae tai le do twi le ma hou do ta le ma hou do a myo le ma hou shin ai ta chain khu pai lai san